ဒီပကံတဲ့ကအတိုင်းစားသမုံပုံစံ၅ခုကညီနေမယ်ဆိုရင်တိကျမရေကိုထိမ့်သိမ့်ပေးပါလေခင်ဗျာစားသမုံပုံစံ၅ခုကတော့ပရိုတင်းဓာတ်ဟင်းသီးဟင်းရွက်များသစ်သေးများဂျိုဘဝင်နဲ့အစားအစာနဲ့နုထက်ပစ္စည်းတို့ပဲဖြစ်ပါတယ်ခင်ဗျာစားသမုံပုံစံတစ်ခုချင်းစီမှာတော့သူ့ရဲ့တမှုထူးခြားပြီးအရသာရှိတဲ့အစားအစာတွေကိုဖြည့်ချိထားပါတယ်ခင်ဗျာတကယ်တော့ကျမရင်နဲ့ညီညွတ်စွာအစားအစာချင်းကမနှိမ့်မြုပ်စရာမရှိတဲ့အပြင်ကောင်းမွန်တဲ့အလေးချေတစ်ခုပဲဖြစ်ပါတယ်ပရိုတင်းဓာတ်ပါတဲ့အစားအစာတွေမှာအုံများမြေပဲကြက်သားပဲများဗာတန်သီးနဲ့တူနာငါးတို့ပေါဝင်ပြီးကယ်လိုရီထားချောင်းရအတွက်ဒီနေ့ကိုပရိုတင်းဓာတ်3အောင်စာမှ6အောင်စာစားပြီးသေးပါတယ်ခင်ဗျာအသေးအရွက်ဒီမှာတော့မလောက်ဦးနီပဲစိတ်များပန်းကုတ်ပီစိတ်တရုံနဲ့နဲ့ဆလရုံတို့ပေါဝင်ပါလိမ့်အသေးအရွက်တွေကိုလည်းဒီနေ့မှာကယ်လိုရီထားချောင်းရအတွက်3လေးမျိုးစားပြီးသေးပါလိမ့်သစ်သီးတွေထဲမှာဆိုပန်းသီးလေမွန်သီးမနက်သီးငပြောသီးစပြက်သီးနဲ့စတော်ဘယ်ရီတွေပေါဝင်ပါလိမ့်ဒီမှာလည်းတနည်းဆိုတက်တီလေးမျိုးကိုကယ်လိုရီထားချောင်းအတွက်စားသုံးသင့်ပါလေ။ဂျုံပါဝင်တဲ့အစားအစာတွေကပေါင်မုတ်၊စီရီယယ်၊ပေါင်မုတ်အကွင်၊ဂျုံမုတ်၊ထမင်းနဲ့ပြောင်းမှုပေါပေါတို့ပဲဖြစ်ပါလေ။ဂျုံပါဝင်တဲ့အစားအစာတွေကိုလည်းဒီနေ့မှာ6မျိုးလောက်ကိုကယ်လိုရီထားချောင်းအတွက်စားပြီးသင့်ပါလေခင်ဗျာ။နှုတ်ထွက်ပစ္စည်းတွေမှာတော့ငွမ်းနို့၊ဒိန်ခဲ၊ဒိတ်ချင်း၊ရေကဲမုတ်နဲ့ထောက်ပတ်တွေပါဝင်ပြီးဒီနေ့တောင်မှကယ်လိုရီထားချောင်းအတွက်ကိုနှုတ်ထွက်ပစ္စည်း2မျိုး၊3မျိုးလောက်စားပြီးသင့်ပါလေခင်ဗျာ။ဒီလိုနေစနေကြတဲ့စားသမှုပုံစံကတင့်ရဲ့ကျမရေကိုထိန်းသိမ်းပေးမှာဖြစ်ပါတယ်။ကျမရေနဲ့မျှတအောင်စားသုံးပြီးညီတိုင်ဖို့ကိုလည်းအမြဲတမ်းတတိယပေးပါလို့ဒီဗီဒီယိုလေးနဲ့အတူအကြံပြုပေးလိုက်ပါတယ်ခင်ဗျာ။